ပြောင်းလာမင်္ဂလာပါကျွန်တော်ဒီနေ့ကွန်မန်တာအနေနဲ့တင်ဆက်ပေးခြင်းနဲ့လို့ပူလောင်နေတွေ့ရတော့ဝင်းတို့ဖူးကင်နေပေါ့နော်နေဆက်လို့ဝေးကြောဖြစ်တဲ့ထွန်းထွန်းလို့ပြဆုံမွေးဖြစ်ပါတယ်ဆိုတော့ဒီတွေ့ဆုံမွေးလို့ကျွန်တော်တို့ကြည့်စုခံစားလိုက်အောင်နော်ဒီရောမပြမရှိဆိုင်နော်ထွန်းထွန်းကအပြာတောင်းအောင်ဖြစ်ပြီးဖူးကင်ကချူရပေါင်းဝတ်ထားပေါ့နော်ပွဲစားနဲ့ဖူးကင်ဒရက်ဆာတိုက်စစ်ထိုးတဲ့နေတွေ့ရနော်ချုပ်သူတွေအပြိုင်ပြန်တိုက်ကြရအောင်နော်ခွေးကတော့ခုကဝိပပူတိုက်ရတော့ဘောနော်သူတို့အသာကြရရှိအောင်နော်ချုပ်သူတိုက်တဲ့နေမှာလင်းချစ်ကလင်းချင်းနဲ့ချုပ်သူတွေဒီပွဲစားနဲ့ချုပ်သူတွေပြန်လိုက်ရတယ်တဲ့ဒီပွဲအိုးချက်တွေထောက်ကြရနော်ချက်ထောက်ရနော်ဖူကီရ rich pool rich pool တားရတဲ့ဖူကီချက်တွေဖူကီထမရှိနေလို့တော့ကျွန်တော်ထင်တယ်နော်နေချင်းပြန်ရတယ်ဟုတ်ကဲ့ရမ်းမာတယ်နော်သူမြောင်ကတော်တော်ဖြိုးရသူပထမအချိန်နဲ့ဒုတိယအချိန်ပြဿနာမှုတော့ဟုတ်ကဲ့ချက်တွေဆောက်အုပ်ထိတွေကျွန်တော်ဝန်ထုပေးလုံးနေဒီကလင်းချမပြန်ရတယ်ဖုတ်ကေချုပ်သူတွေဖုတ်ကေချုပ်သူတွေတော့ချက်ထည့်ရနော်ဒီပေါ်ဖုတ်ကေချက်တွေထောက်တယ်ထည့်တယ်ချက်တွေဘက်ကူးတွေထိုးတယ်နော်ဖုတ်ကေထွန်းတော့ပေးဖို့ရရနော်
COVID 零七零年的七月那冲冲。这罗马不是蛮小比索奈喏？土给土家的冲冲皮喏。哦，那了，这能皮家的。哦，让猪猪在洗菜呢。猪在洗菜呢，不给制造皮啊，被表突然出来呢。哦，不给还给的干呢。不是小的，除了普给高能带的。普给抽出的带的呢？踢的不给出界的，感觉踢的喏，踢的不给那地包啊，别难喏。毕竟啊，成龙这里有，看人家这样，那后边炒了的碗里的铁呢，他们那些的铁。听我来录给你看哦。喂，把盖子脱了。我还给你盖呢，不给，脱了地出来，不脱了出来，不脱了出来，不脱了出来。
Okay, round 2 2 0 piso 9, no? Hai là điều để chi đèn nó bổ số để chi nó u phúc kỳ để chi nó chung nó chung nó phúc kỳ đi u phải không để cho chi đi mới chi nó u bổ số đi bổ số đi bổ số đi chi Round of the match day, no? Chola Didi, Abia Nyai, no? Puki, Kong Nai Tai Puki, Ale Mao, Yamine, no? Uchu Nui, Wale Di, Ti, no Puki, Puki, Pe Wai Nya, Wai Di, Chule, Poi Chole, Chule, Puki, không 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 là gì sau đấy chết thì sau đấy nó không bị chúng nó chạy u phải chết đấy về nó chúng nó phải chết đấy ở chạy đấy Okay, hồi cả rồi tài nó luôn là sai. Nào nó tân hồng chạy này vậy nó. Lên xem áp điện nhà đấy. Okay, wale di thule, upaka di thule. Okay, ladi bawa jampi na no. Kuntu ne ne kana i, chiba ma soa, mi kuntu jaya no. Kuntu di chi na to liu ta long jaya na tuya no. Bishka le kwaya no. Okay, kura di bishka di la no. Chọn là đi chú lê, phải quay đi chú lê nó. Ok, bồi xô đi chú lê. Chú lên cạnh mình rồi. Chú mình nó phụ kiện này nè. Để mà thô bị rồi. Trên này trong là tuyệt nó Phúc Kỳ chú này chạy đi Châu chú này chạy nó Phúc Kỳ Phúc Kỳ châu chú chạy chạy cả Thu nó phải chạy đi ở thịu đó Thu nó Màu vậy nó Rồi Phúc Kỳ thì nè Châu chú này Chạy mấy cụ Nó Lê chú kê đê Bồi à trô xa này nó ทุนทุนทำไม่เนี่ยน่าต้องไงไปเนาะฟุกี้ชุดดูเลเช่ทีวีทีวีอ่ะอ
ချုပ်ထူးလေနော်ဟောချုပ်ထူးတုံးလေးတုံးလေးချက်တော့ဆက်တိုက်ထိသွားနော်ဘူးထုံထုံနာတော့မလို့ဘုရားဆိုင်နော်ဖုတ်ကြီးချုပ်ထူးလေးနဲ့တိုက်တယ်ဖူကီဘော်ကီတကယ်နော်ဖူကီဘွိုင်းနေရစ်ကတော်လီကိုကွာတွေ့ရနော်ဖူကီလုကီတကယ်နော်ဦးထောက်လည်းအပြန်ထောက်ကြရနော်နှောက우포기치가냐티에노그럼아프마치오비송마오라운드3때야치오비송마이노디치마포기의쳐두장촌촌나당내야노ဖူကီဝါလီဒီထီနော်ဝင်းတော့ဖူကြီလူရောဖော့စရောချီချူလို့လာပါနော်ရိုးရာကြီးစမ်းနေဖို့ကထောက်လို့ဒီတချောက်ထိုးရနော်ချက်တွေထောက်တော့ဘောနော်โอเคဘောရှိုးလေးထိုးလေဖုတ်ကဘောရှိုးလေးထိုးလေဘောရှိုးလေးထိုးလေးထူးနေတိုက်လေဖုတ်ကထူးနေတိုက်လေချုပ်တူးလေးပဲချုပ်တူးလေးတော့ချက်တိုက်ရအောင်ဖုတ်ကဟိုထောက်လိုက်ဒီထိုးလေးဖုတ်ကသူထုံးရဲ့နံကြားလေးဖူးပြီးတော့ချက်ထူးနေတွေ့ရတယ်နော်ဟိုထောက်လိုက်ဒီချင်းကြိုင်ရတယ်သူထုံးချုပ်ထူးလိုက်တယ်ဖူးပြီးချုပ်ထူးလိုက်တယ်ကဲကလင်းချင်းအပြိုင်နဲ့ကဲထုံးမှောက်ပါပြီနော်ထုံးနေနေတော်လေးကိုမူးနေတွေ့ရနော်ဖူကေဒူးနဲ့တိုက်တဲ့ချုပ်တူတွေတိုက်ရနော်ဖူကေအကြေကနတ်ချက်ကြီးထောက်တယ်ဒူတိုက်ချက် TV ကထုံးလို့မှောက်ပြီဖိုကေဒူတိုက်ချက် TV ထုံးလို့တတီချီမှလည်းမှောက်ပါရင်တော့ဆိုတော့ဖိုကေနေနဲ့ဒူတိုက်ချက်နဲ့ TV ထိုးခဲ့တဲ့ပွဲရတော်လေးရှာတာတွေ့ရနော်ထုံးပြန်ထလာသေးရနော
ခုကြီးချုပ်တူးနဲ့ထက်တဲ့ဒီကားတော့တော်တော်လောမှောက်ပါရင်နော်မှောက်ပါရင်မှောက်ပါများတော့ပြန်ဆန်းနိုင်တော့ဒါကတော့ဖူကီဝင်းဒိုဖူကီပေါ့နော်အဲနေဆက်လို့ကြောထုံးလုံးကိုလေထိုးနဲ့အနိုင်ရရှိခဲ့တဲ့ပိုးလေးပေါ့နော်ချုပ်ပြီနော်ဒါတော့ဖူကေနဲ့ထုံထုံလေးပြည့်စုံမလေးပေါ့နော်ဆိုတော့ဖူကေကတော့လေထုံးနဲ့နိုင်ရရှိသွားခဲ့ပါတယ်ဆိုတော့အစုံကြီးကြည့်ပြီးတော့အားလုံးကျေးဇူးတင်ပါတယ်ခုလိုစိတ်ဝင်စားတဲ့လေပို့တော့နေကိုအမြဲတမ်းပုံမှန်တက်ဆက်ပေးမှသလိုကျွန်တော် YouTube channel လေးကို subscribe လုပ်နေတဲ့ subscribe လုပ်ကြပါနော်အားလုံးကျေးဇူးတင်ပါတယ်